အစိုးရကအမျိုးသားပညာရေးဥပဒေပါအချက်တွေကိုရပ်ပေါင်း60အတွင်ပြင်ဆင်ပေးခြင်းမရှိသေးတဲ့အတွက်တနင်္ဂနွေလောင်းကကျောင်းသားတက်မကတွေစုပေါင်းပြီးမန္တလေးမြို့ကနေရန်ကုန်မြို့အထိလမ်းလျှောက်ဆန္ဒထုတ်ဖော်မှုကိုဇန်နဝါရီလ20ရက်နေ့ကစတင်လိုက်ပါတယ်။ဦးထွန်းထွန်းသိန်းတင်ဆက်ထားပါတယ်ရှင်။ အမျိုးသားပညာရေးဥပဒေကိုတပိတ်မောက်တဲ့အနေနဲ့မန္တလေးနဲ့ထွယ်ကတက်ကြွကြောင်းသားတွေဟာရန်ကုန်ထိစစ်ကြောင်းနှစ်ကြောင်းနဲ့ဒီနေ့မနေ့ကတည့်ချီတဲ့ဆန္ဒပြပွဲစတင်လိုက်တာပါ။အမျိုးသားပညာရေးဥပဒေကိုတပိတ်မောက်ထားတဲ့ကြောင်းသားတွေဟာအစိုးရနဲ့တွဲဆုံညီနိုင်အဖြစ်ရှာရေးအတွက်ဒါဇာတန်ရဲ့60%လုံးလှမ်းမှုအနေနဲ့စတင်လိုက်တာလည်းဖြစ်ပါတယ်။ ဒီနေ့ကျွန်တော်တို့ရာဇဝတ်ပေးလာတဲ့ပြည်ဆောင်ပေးလာတဲ့ရပ်ပေါင်း60ကာလလွန်သွားခဲ့ပါပြီ။ဒါကြောင့်ဒီနေ့ကျွန်တော်တို့ရှိနေတဲ့ရှောင်းသားတွေရဲ့စုဝေးဆောင်ရွက်ချက်အရမြန်မာစစ်တပ်ကသူတွေရဲ့ရှိရာမီကိုယ်တော်ဝန်ရဲ့ရှောင်းသားစမကလာဟာဥပဒေမန္တလေးမှာသူတွေရဲ့ရှိရာမီကိုယ်တော်ဝန်မန္တလေးမှာဇေယျဘိုးရဲ့လက်ဆောင်ချက်ဆန္ဒပြမှာဖြစ်ပါလေခင်ဗျာ။ မြန်မာပြည်ပညာရေးစနစ်ကအာမခံမှုရှိတဲ့အတွက်အမျိုးသားပညာရေးဥပဒေတည်ရေးဆွဲဖို့အတွက်ဆက်လက်တိုက်ပွဲဝင်သွားမယ်လို့လည်းကျောင်းသားတွေကပြောပါတယ်။စာနာပြပွဲမှာကျောင်းသားတမကဒုလတ်စွာဖွဲ့စည်းခွင့်ရရှိရေးတို့အရေးကျောင်းသားပြည်သူကိုအခြေမခံတဲ့အမျိုးသားပညာရေးဥပဒေကိုအလိုမရှိဒီမိုကရေစီပညာရေးတို့အရေးတပိတ်တပိတ်မောက်မောက်ခရီးတော်ပုံအောင်ရမယ်စတဲ့ကြိုးကြော်တာလို့လည်းကြည်တဲ့စာနာပြနေကြတာပါ
ဒီကျောင်းသားကျောင်းသူတွေရောအားလုံးသိအောင်ကျောင်းသားကျောင်းသူတွေစီအုံးရင်ပို့ပြီးတော့ဒီမြန်မာပြည်အုပ်တွေကိုပို့ပြီးကန့်ကွက်လာအောင်ကျွန်တော်တို့ အလုံးတည်အောင်ကျောင်းသားကျောင်းသူတွေစီအုံးရင်ပို့ပြီးတော့ပြည်သားပြည်ပြည်အုပ်တွေကိုပို့ပြီးကန့်ကွက်လာအောင်ကျွန်တော်ဆက်လုပ်သွားမယ်ပြည်သူတွေလည်းတည်လာအောင်သမိုင်းပညာရေးရဲ့ပညာရေးစနစ်ကအမှတ်ကဉာဏ်မရှိတဲ့ပညာရေးစနစ်ဖြစ်နေတာဒီမိုကရေစီစနစ်ဖြစ်နေတာဒီမိုကရေစီစံရင်စံလုံးမညီညွတ်တာဘိုလ်ချုပ်ကံမှုတွေများနေတာကိုပြည်သူလူတည်အောင်တည်လာအောင်ကျွန်တော်ဆက်လက်လုပ်သွားမယ်ဒီမ
ဒီနေ့ကတော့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 
ဒီနေ့ကတော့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